ကျေးဇူးတော်ရှင်ဧကမဟာပဏိတမောကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော့တွင်73ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိပြုတ်ပြီးမှဝိပဿနာရှုပါမဟာပုဒ္ဓမတုတ်တံအမှတ်1တရားတော်ဘောမမဒိဋ္ဌိဖြစ်နေတာကသမဏံဖြုတ်ခဲ့ပါတယ်ဒါကြောင့်ဘုရားရှင်ကရမေကြီးကဓမ္မဝါရီတတရဒိဋ္ဌိဖြုတ်ပေးပါလို့ဘုရားကဟောဒီမှာလက္ခဏာ3ပါးကိုဟောပါဒါကြောင့်ဒိဋ္ဌိဖြုတ်လက္ခဏာ3ပါးနောက်မှာဟောသဘောကျကြပါဘာရင်ဖြုတ်ပါဒီကဘာဟောရဝိရမဖြစ်ပြဲဆိုတဲ့အနိစ္စတွေကိုဒကာရမတွေလုတ်ချပါ။ဒါဖြင့်ဒကာရမတို့ဒီနှစ်အလုစင်မရှိတဲ့အ ਨੇ ကစိတ်ကိုမလုတ်ဖဲနဲ့နှစ်ကိုလုတ်ခဲ့ပြီးရှိတော်မလုတ်ကောင်းတာကိုလုတ်တဲ့အတွက်လုတ်ချင်းကြောင့်အကျိုးမပြီးဆိုတာသေသေချာချာမှတ်ပါ။ဒါဖြင့်စိတ်ကိုရင်လုတ်ရမှာကိုနှစ်ကိုနောက်မှလုတ်ပါဆိုတဲ့အတိုင်းဒိဋ္ဌိကိုအရင်ဖြုတ်ပါပြီးတော့မှနေကြရုပ်ကနတ်တဆိုတဲ့ဖြစ်ပြက်ကိုလုတ်ပါလို့ရှင်းစွာမှားတယ်လို့မှတ်ပါနိဗ္ဗာန်လူခြင်းတဲ့ပုဂ္ဂိုလ်မှန်ဒီလမ်းရှင်လိုက်ပါနိဗ္ဗာန်လူခြင်းတဲ့ပုဂ္ဂိုလ်မှန်ဒီလမ်းရှင်လိုက်ရမယ်ဒိဋ္ဌိကိုရှေးစားဖြုတ်ပါလို့သတိပြုတယ်ဝိဇ္ဇမဝိပဿနာရှုပါလို့အာလောကဓမ္မတွေသတိပြုပါတယ်သဘောကျကြသံဃာဒိဋ္ဌိကမဖြုတ်ခဲနဲ့ဥပဒနာလုံးလုံးနေလို့မမရဘူးဆိုတော့ဘုရားရှင်ကိုရမေကြီးကသေသေချာချာဟောတယ်ဒိဋ္ဌိမဖြုတ်ခဲနဲ့ဘုရားဓမ္မတို့ဘယ်နည်းနဲ့ပဲဥပဒနာလုံးကိုအပေါအောင်လုပ်ညာတော့လေအမျိုးမျိုးညောင်းအပင်ပန်းအစရှိသည့်ခံပြီးကာလလုပ်ညာတော့လေဘယ်လိုရှိတဲ့ဒုက္ခသတ္တိကင်းငိမ့်တဲ့နိဗ္ဗာန်ကိုမရနိုင်ဘူးလို့မှတ်ပါအဘယ်ကြောင့်ရေတင်တဲ့ယောက်ျားကိုဘုရားရှင်ကိုရမကြီးဟောရပါလိမ့်မလဲလို့မေးတဲ့အခါကျတော့ငါတက္ကရာမင်းတို့ကိုရင်ကြီးတဲ့ကိုရင်ညာနဲ့ငါပြောမှာကွာဘာဝေသင်္ခါရအနိစ္စဘာဝေသင်္ခါရဒုက္ခဘာဝေဓမ္မအနတ္တဘယ်မှာစဉ်းကြည့်ကြည့်တယ်ရှိပါဘူးဒါရင်ဒိဋ္ဌိအားတွေကတခုခုကိုမိစ္ဆာလို့ခင်ရတဲ့ခြင်းမယ်ဒုက္ခလို့ခြင်းမယ်အတ္တလို့ခြင်းမယ်ဆိုလို့ရှိရင်ဘယ်ခါကာလမှာတဲ့ဒါမဖြုတ်ခဲ့ဘူးရှိတော်ဓရမတွေမညာဘုံညာကိုတားမြစ်တဲ့ဒိဋ္ဌိဝန်းထဲ၌အပင်တစ်ဖွဲရှိဖြစ်နေသောကြောင့်ဘယ်လိုလုပ်လို့သူကတားမညာဘုံညာမတားလဲဒါကြောင့်ဓရမတို့မညာခေါညာအတားဆုံးကလူဆုံးတို့ပြောလို့ရှိရင်ဒိဋ္ဌိလို့သာဖြေချက်ပါဘုရားမညာခေါညာအတားဆုံးဒိဋ္ဌိပါဘုရားဒိဋ္ဌိလေဆိုတော့မှတ်ချက်သမားနော်အဲ့ဒါဒိဋ္ဌိဆုံးပုံလေးကိုဒီတိုင်းကနည်းနည်းလေးဒကာဓမ္မတွေနားထောင်ပါဒကာဓမ္မတွေနေတိုင်းနေတိုင်းဘာသက်စနေကြသလုံးလို့ဘယ်ဟာကစစပြီးဒီကလာပေါ်လို့ရှိသလိုခန္ဓာထဲမှာဘယ်ကစစပေါ်ပါလိမ့်မလဲဆိုတော့ဒိဋ္ဌိပုစံလို့စလာတာမှတ်ချက်ပြီးတော့မြင်တယ်ဆိုလို့ရှိရင်မြင်စိတ်ကစမြင်တယ်ဆိုတော့ဘယ်ကစမြင်တယ်ကစတဲ့ကမြင်စိတ်ပဲဆိုတော့ဒကာဓမ္မတို့မြင်တယ်ဆိုလို့ရှိရင်ပြန်ဝိညာဉ်မြင်စိတ်ဝိညာဉ်စတာပဲအဲ့ဒီဝိညာဉ်လာလို့ရှိရင်ပြန်ရာမရေဒီဝိသတဲ့ဝိညာဉ်ပြီးတော့နိုင်ရုပ်လားသာလာရမမလာဘူးလားဟုတ်သာလာနာလာတယ်သာလာနာပြီးပါလားသာလာလာတယ်ဆိုတော့ရာမရေပြီးသာလာပြီးပါလားဝိညာဉ်လာတယ်လို့ဒီတိုင်းမှတ်ထားတာဩဒါဖြင့်ညီနေဆိုရင်ညီနေစိတ်ကကြီးစထို့ဒီရာမတို့ကြားတယ်ဆိုရင်လည်းကြားစိတ်ကမစဘူးနန္ဒေဆိုရင်ညီနေတဲ့ဟာယခုကအစမှာပြင်စိတ်ဝိညာဉ်ကစကြည့်နေပါကလားဆိုတာဒကာဓမ္မတွေမှတ်ထားပါအဲ့ဒါစတဲ့ကဒကာဓမ္မတွေသိသိဖြုတ်ပေးပါလေဩဒီယခုပြစ္ဆုတ်ဗံဘဝဘုဒ္ဓရဲ့ခါပါဝိညာဉ်ကကြီးစတယ်လို့မှတ်ထားကြတယ်ဒ
တကြစကုဝိညာဉ်ကစားတကြပဒဝိညာဉ်ကစားတကြကြရနှခေါင်းစိတ်ကသာသာသာတကြနေရစိတ်ကသာတကြကိုယ်စိတ်ကသာတကြမနောစိတ်ကဟောဒီကကြီးစားတယ်လို့မှတ်ထားကြတော့စားတာလေဝိညာဉ်နောက်သူ့နောက်ကကပ်ပေါ်လာတယ်နာယုအင်းသူ့နောက်ကကပ်ပေါ်လာတာသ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 ာလာနာနောက်ကသာသာဟတနောက်ကသာသာဟောဒီရီစင်ပေါ်နေကောင်းပြီဒါဖြင့်ဒါရမတော့ဩဒါဖြင့်ဘုရားနာမနဲ့မိုးလင်းဘယ်ကစားပါလိမ့်မလို့ဆိုတော့ကြည့်လိုက်နော်မနဲ့မိုးလင်းကြတော့ဒိဋ္ဌိတန်ကြားလို့ရှိရင်အော်နာဝိညာဉ်ကစားပြီဝိညာဉ်နာယုတ္တလာနာဖတ်တာဝေဒနာပေါ့ပါပါမနဲ့မိုးလင်းကဒါကစားတာပါပါတပည့်ကြားလားအဲမနဲ့ကအေးရတော့မျိုးလာမှနာလိုက်တာဒီနိုင်ငံချက်လို့ပြောလို့ဆက်လို့ရှိရင်နှာခေါင်းဝိညာဉ်ကစားတာဝိညာဉ်နာယုတ္တလာနာဖတ်တာဝေဒနာဒီကိစ္စတပည့်ကြားကြဒီကိစ္စရယ်ဆက်စုံမနမောလင်းလာလို့ရှိရင်ဖြင့်အိယာနေနေရင်ရေတော့ရှင်တယ်ဆိုတော့ရေတော့ရှင်တယ်ဇောဝဉ္ဇစိတ်ကစမစကြဘူးငါဝိညာဉ်နာယကလနာဖတ်တဝေဒနာပဲစတာမစကြဘူးဒါဖြင့်အိယာမထရင်ဉာဏ်အိယာရကြာရန်လေးကျော်ရပူလာတယ်ဆိုတော့ကာယဝိညာဉ်ကစဝိညာဉ်နာယကလနာဖတ်တဝေဒနာကာယဝိညာဉ်ကပစတယ်မစားဘူးလားအဲယခုဘုရားမှာဖြင့်ဝိညာဉ်ကစားတယ်မှတ်ကြစမ်းဘာကြဝိညာဉ်ကလည်းစိတ်နော်စိတ်ပြီးတော့သူနဲ့တူကဖြစ်ပေါ်တဲ့နာနဲ့ရမလားဘူးနာရောပြီပါလားအဲစိတ်တရကနာရှိတော့ကာယမနစရသလနာသလနာပြီပါလားဟုတ်တာပြီတော့ဒါရင်းစီလာနေတော့ဩဒီဆောင်ကသောဇကတဲ့ကငါးလင်းပေါ့သူလင်းပေါ့အေးရတယ်တို့ဒါရင်းစီရကြမိန်မငါသူဘာပါသေးလားအိယာနုဒါဆရာဆရာဘောကြရလားအိယာနုဒီတစ်ခုခုကဆရာမှာတစ်ခုတစ်ခုကဝိညာဉ်ကဆရာမယ်ဆိုတာသဘောကြကြပါလားဝိညာဉ်ကဒီဆရာကောင်းပြီဩတော့ဖြင့်တစ်ပါးလို့နေတာလုံးဆရာဘုန်းကြီးကလို့ဆိုရင်တရားဓမ္မတွေရိပ်မိကြဒိဋ္ဌိဖြုတ်ဘာလို့လဲဒိဋ္ဌိဖြုတ်မနေ့မိုးရင်တော့ကြားတယ်ဆိုရင်နာဝိညာဉ်ကဆရာနာစိတ်ကမစားဘူးစားပါဘူးနံတယ်စင်နံစိတ်ကစားဟုတ်လေသမဲစားတယ်စင်စားတယ်ကစားအင်းအဲ့ရနော်ငွေချင်းရောင်းပါဘူးရတွေးလိုက်တယ်ဆိုတွေးစိတ်ကစားမစားကြဘူးစားပါဘူးအဲဝိညာဉ်ကကြီးမစားဘူးစားပါဘူးဒါဖြင့်ဝိညာဉ်ကစားလို့ရှိရင်ပရိစ္ဆေသမုပ္ပါအတိုင်းသွားတာပဲဤမှာသဘောဖြစ်သောကြောင့်ဝိညာဉ်နဲ့ကာရဏဖတ်တာဝေဒနာလာတာဒါစားပဲဘဒ္ဒဝါရေစယခုပုတိဘုရားမှာဝိညာဉ်ကလို့မှတ်လိုက်စမ်းရဲ့မိဗလားဘတ်တော်အစဝိညာဉ်ကယခုပုတိဘဝမှာနော်ငါတို့ဝိဇ္ဇာသင်္ခါရတွေမထင်းနဲ့အဲ့ဒါတွေကတိတ်ဘဝယခုဘဝစတာယခုဘဝပုတိဘဝမှာစနေတယ်ပုတိဘဝဆိုတော့ယခုအသက်ရှင်လို့သိတဲ့ရှင်မှာစတာဒီကကြီးစတယ်လို့မှတ်လိုက်ကြမှာဒါပြန်အစ6မျိုးပေါ့တပည့်ကြရမလုံးကစတာနာမစတာနှာခေါင်းကစတာဆရာကစတာကိုယ်ကစတာမနောရကမနောဝိညာဉ်ကစတယ်မစဘူးလားစရင်ဒီရောက်တယ်ကြီးမှတ်ဘာကြောင့်ကောင်းပြီဒါဖြင့်ဒကာဓမ္မတွေဩဒါဖြင့်မိုးလင်းနေကငါသူဘရဲ့ကြာမင်းမှမြာပါသိဒီဝိညာဉ်ကဆက်ဝိညာဉ်နာယောတာရဏဖတ်တယ်ဝေဒနာဝေဒနာလည်းကောင်းတယ်ဆိုတယ်ဆိုတော့ဝေဒနာပဲတွေ့တယ်ဆိုတော့ဖတ်တာပဲပြီးသနာကဝင်လိုက်တာပါလေနန်းဆိုတော့တဏှာရဲ့ဥပါဒံရဲ့ကံရဲ့လိုက်မလားဘူးလိုက်ဒါသမားတို့မိုးလင်းကကိစ္စတပည့်ကြမိုးလင်းဒီကိစ္စခဏလေးမိုးလင်းလို့ဒီကိစ္စပြီးပြီသူတပည့်ကြမိုးလင်းတော့ကိစ္စဝိညာဉ်ကစားတယ်ဝိညာဉ်ကစားလိုက်တာဘယ်မှာဆုံးတယ်မင်းကံမှာဆုံးတယ်နာဥပါဒံကံကံမောင်မြတ်တပည့်ကြကျပါဒါတော်ဓမ္မတွေကံတော့ရှင်းညာဒါကဘုန်းကြီးကပြောတယ်အောင်းမင်းခင်ဗျားတို့ဖြစ်စဉ်လို့အောင်းမင်းဘုန်းကြီးပြောတယ်လို့အောင်းမင်းနဲ့အော်တို့ဖြစ်စဉ်တို့မသိလို့ဘုန်းကြီးကကနန်းတွေ့ပြတယ်ရှင်းမလားဘုရားဓမ္မတွေဖြစ်စဉ်ဓမ္မဓမ္မတွေမသိလို့ကနန်းတွေ့ပြနေဒါလို့မှတ်ပါအဲဒါငိုလင်းနိုင်ဘယ်ကစားလဲဘယ်မှာဆုံးနောက်ခါစားပြန်ဘယ်ကစားဘယ်မှာဆုံးအမလေးကံပေါ်လိုက်တဲ့ဓမ္မတွေမှာမနည်းပါဘူးဘာကြောင့်ကံပေါ်လိုက်တဲ့ဓမ္မတွေမှာမနည်းပါလားအဲ့ဒါဖြင့်ဓမ္မတို့
တနေ့ကိုခင်ဗျားတို့ကံပေါင်းဘယ်လောက်ဖြစ်တုံးလို့မဲလို့ရှင်မနေ့ကပြန်ပါဘုရားကံစဉ်ကျူးပေးလို့နော်ဒါဖြင့်အကျိုးပေးပေါင်းနောက်ဘဝဘယ်လောက်လာမလို့မေးမရဘူးတဲ့နောက်ခင်ဗျားတို့ကဒီဆရာကောင်းကသေးသေးချာချာဖော်ပြောလို့ထို့ဘာမှအကုသို့မလို့ခုပြောရှင်ပြောဒီင်္ဂနာဥပါဒံကံကဆက်ဆက်ပေါ့မဆက်ဘူးလားဆက်ပါဘာကြောက်ကြရဘာရဆက်သွားလဲနာရုပါဘာရဆက်သွားလဲတော့ကတော့ဘယ်ဆက်မရှိပါဘူးဘယ်ငယ်ဆက်ဘယ်ဆက်မှဆုံးတာပါဘာအမလေးတရားဓမ္မတို့လက်ကလေးမြောက်တယ်ကံဆက်မှဆုံးမျိုးလုံးလေးဖွင့်လိုက်တာပါအဲနှာခေါင်းကနေပန်းလေးယူလိုက်ဆက်လိုက်တာပါဘာကဲခင်ဗျားတို့ဒီနေ့ကံမုန်းဘလောက်လုပ်ကြသလုံးမေးတာပါဒီကံမော်ဘယ်လောက်ဆုံးနေတယ်ဆိုတော့ဥပါဒံနဲ့တဏှာပါတဏှာဥပါဒံမရှိဘူးလားရှိပါဘူးအဲ့ရတော့ကံတရားရိုက်စိတ်ခိုးချိန်မှတပတ်စံနာတွေကဖြင့်ခဏဥပါဒံကြီးအုပ်ချုပ်ပါတယ်ပါဘုရားဘုရားချုပ်ပါတယ်ခဏဥပါဒံကြီးအုပ်ချုပ်နေတယ်ဆိုတာဒကာဓမ္မတွေဒီပြိဿရမှုဘက်ကိုမြင်းမြင်းမှတ်ပါတို့ဟာကုသိုလ်ဖြစ်တရားမနာကြနဲ့နော်အားလုံးသတိပြလိုက်တယ်ကုသိုလ်ဖြစ်တရားမနာနဲ့သတိပြလိုက်တရားကြီးလာကြီးလားဆိုတရားနာတာတပည့်ရကုသိုလ်ဖြစ်ခြင်းအိုကုသိုလ်ဖြစ်လို့ဖြစ်မလာရင်တပတ်ကြဒုက္ခကိုကြွချင်လို့ကိုနာပါဘာလဲနော်ကုသိုလ်လေးဖြစ်အောင်လားမလုပ်ပါဘူးကုသိုလ်လေးဖြစ်အောင်ဖြင့်ဒီဒီတော့ကမမခံနဲ့ကုသိုလ်လေးဆရာဆရာကတရားနာတဲ့ကုသိုလ်လေးကဓမ္မဒေသနာကုသိုလ်လေးလောက်ဓမ္မသမဏကုသိုလ်လေးလောက်ကတော့ဘိုးတဲ့ပုညကရိယာ7ပါးတည်းကမရှိသေးဘူးအောက်တန်းကုသိုလ်ဖြစ်တယ်တပည့်ရကုသလဓမ္မပဋ္ဌာန်7ပါးတည်းကဖြစ်တယ်ဘုရားမနဲ့နဲ့ကုသိုလ်မကြဘူးအဲ့ဒါကြောင့်ဒကာဓမ္မတို့ကုသိုလ်ဖြစ်အောင်နားလို့ရှိရင်အောက်တန်းကုသိုလ်ရရှင်းရကုသိုလ်ဖြစ်အောင်နိုင်အောက်တန်းကုသိုလ်ပါဘုရားအောက်တန်းကုသိုလ်ဆိုတော့ဒကာဓမ္မတွေသံဃာရဲမှာပဲကျုပ်ဖို့ဒါကြောင့်အောက်တန်းကုသိုလ်ဒီပါနဲ့ဘုရားသတိပေးလိုက်အတ္တံဒုက္ခဝေစွတ်တဲ့ကုသိုလ်ကိုယူပါကုသိုလ်ဖြစ်အောင်လည်းတရားနာကောင်းမယ်လို့မိษွေတွေများမပြောခဲ့ကြနဲ့မှန်ပါပါဘောကြပါလားပါပြလဲတယ်ဆိုတော့ခင်ဗျားတို့ကခင်ဗျားတို့ကအသားယူပြောတာပါလေတကယ်လို့ကုသိုလ်ဖြစ်အောင်လည်းတရားနာကောင်းမယ်တရားနာကောင်းမယ်ကုသိုလ်ဖြစ်အောင်ပါကုသိုလ်ရင်းနေတော့အောက်တန်းကုသိုလ်လို့ဒီကဝေဖန်လိုက်တော့ပါကုသိုလ်ဖြစ်သွားကြအသာသာကုသလကမ္မပဋ္ဌာတရားဟုတ်ပြကုသိုလ်ကံရင်းများလို့မရှိတာဒါကဘာဝနာရကုသိုလ်ဟုတ်ပါရဲ့ဟုတ်ပါဘူးဥက္ကမဟုတ်ကြလားမဟုတ်ပါဘူးမဟုတ်တော့ဘုန်းကြီးဒကာဓမ္မတွေကစဉ်းစားမှာဩငါတို့ဒီကားလို့ဆိုလို့ရှိရင်ဒီကံမျိုးတွေကတော့ဒီကံမျိုးတွေကြောင့်အခုလူဖြစ်လာပြီလူဖြစ်လာတော့အခုလူဒုက္ခတွေခင်ဗျားတို့ဘာကြံသေးလဲကြံပါဘူးကြံသေးလားကြံပါဘူးဒိဋ္ဌိငါတော့သေယုံရှိရတယ်ခင်ဗျားပြောမှရှိတယ်ရင်းမိဘူးလားကဲတော့ဖြင့်ဒကာဓမ္မတို့ဒိဋ္ဌိခွာဖို့လာတယ်ခင်ဗျဒိဋ္ဌိကိုမခွာရလို့ခွာခြင်းနဲ့လာတာဖြစ်ဒီကြားတော့ဥပါဒနာကုသစားတာဒိဋ္ဌိခွာခြင်းနဲ့လာတာဖြစ်အသက်တန်းကုသိုလ်လို့ရင်ဒိဋ္ဌိခွာမရတော့မလားဒါကဓမ္မလို့ဒိဋ္ဌိခွာရင်ဘာဖြစ်တော့အဲဒိဋ္ဌိခွာရင်မရတော့မယ်ဆိုတော့ဩမညာဖွညာလို့ကျင်လို့ဆိုတော့မှဒုက္ခသိဉ္ဉံလို့ဖြစ်တယ်ကုသိုလ်ရခြင်းကုသိုလ်ရဖို့တရားနာရကနောက်ဒုက္ခအသက်တန်းနတ်ပြည်ဘုရားနတ်ပြည်ဆိုတဲ့ဒုက္ခကြီးပြန်ရအောင်အဲ့ဒါအဲ့ဒီသတ္တန်အောက်တန်းကိုဘုန်းကြီးကဒီဓမ္မတွေပြောဖို့ဒီမြို့ကိုကြွလာတာမဟုတ်ဘူး။တပည့်ကဲဒါပါဗျာ။ဒါတော့ဖြင့်ခင်ဗျားတို့မနေ့မိုးရင်ဘယ်ကစတော့ဝိညာဉ်ကစတော့ဝိညာဉ်ကစတော့ဝိညာဉ်ပြီးတော့ပါလာ။ဟုတ်ပါဘူး။ဉာဏ်ယူပြီးတော့ပါလာ။ဘာသာနာပြီးတော့ပါလာ။ဘာသာပြီးတော့ဝိညာဉ်ဝိညာဉ်ပြီးတော့ပါလာ။ဝိညာဉ်ပြီးတော့ပါလာ။ဥပါဒာပြီးတော့ပါလာ။ဒါကံရောက်ွား။ဒါမျိုးလုံးဘုက္ကတ်ဆိုပါ။တရားနာကလေးတွေကအော်လန်ကြားလိုက်ကြတယ်။နောက်ဘုက္ကတ်စားပါပြီရောက်ပြီသဘောကျကိုင်းကြီးကညှော်တယ်ကြော်လိုက်တဲ့အခါကျတော့နှောင်းဝင်ငါစတယ်လေရောက်မှအဆုံးဘယ်နေ့မှတရားကိုဘုရားဘုံနဲ့ရှိတာပဲဘုရားဘုံကဘုရားဘုံနဲ့ရှိတယ်ဘုရားဘုံနဲ့ရှိအဲ့ဒါခင်ဗျားတို့ကဏ္ဍမှာဘုရားဘုံရှိတယ်ဘုရားဘုံရှိတယ်ဆိုတော့အတာထားပါအမှန်ကြီးတဲ့စကားဖြစ်နေပါတယ်ကိုယ်တဏ္ဍာကူးဖြစ်နေတာသူ့ကိုအရေးကြီးပါတယ်သဘောကျကိုယ်တဏ္ဍာကြီးပြန်ကဟာခုဘယ်နေ့ကစလိုက်ဟုတ်ပဲရောက်သွားပြီအဲ့ဒီကျမှကိုเจ้าကိုသိတယ်မှန်ပါဘုရားကိုเจ้าကိုသိတယ်ထဲပါတယ်မှန်ပါဘုရားကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါဓမ္မကြီးတွေကြက်ကြက်စဉ်းစားကြပါတဲ့ပါရမီရင်းကျုံလို့ဒါ
အမှန်ကန်သိရတာနော်လေရနေအောင်မေမင်းနဲ့လေရနေအောင်မေမင်းနဲ့တရားဓမ္မတို့အဲ့ဒါဒီထဲမှာဒိဋ္ဌိကိုဖွာခိုင်းနေတာကအဲဒီလိုတော့ဆင်လိုက်တာဆိုဘယ်လိုညာစားအကြဝင်းနဲ့ဒီကဝင်းဘောရပါလိမ့်မယ်မြန်မာတွေကစားစိတ်ကစားဒီဘက်ကျပါမြန်မာတွေကသာသနာ့ဆက်ပြီးစားစိတ်တွေပြီးတော့ဇောဝိညာဉ်ပြီးတော့ဘာလာဘာရံဆိုနိုင်ရောက်လာသာလနာဖတ်ဝေဒနာသနာဥပါဒံကံကံစရဘာရံဟေယူခဲ့ဟေဆိုတော့ဝိညာဉ်ကဲကာယကံကျတော့ငါသောငါသောပြီးစားမယ်ဆိုတော့ကာယကံဘောကြပြီးပြီးမဟုတ်ကြဘူးလားအင်းဒကာရမတွေဒီနေ့အကုသကံပေါင်းအပေတော့မှကံပေါင်းလာဒွါရ6ပောက်စားကဝิญဉ္ဇဉ်ကလည်းဝิญဉ္ဇဉ်၆ခုအနေနဲ့စားလိုက်တာဒီကံ၆ခုဒီနေ့ကိုဘယ်နှပတ်လဲတော့လို့မေးလို့ရှိရင်ပြင်နေရပါဘူးမပြင်နိုင်ဘူးမပြင်နိုင်ဘူးမပြောင်းရတော့ဘူးမပြင်ရတော့စိတ်တက်တပည့်ကြဘာဖြစ်လို့ဘယ်ဝမပြင်ရတော့တော့လို့ဆရာဖွင့်ရမရပါလိမ့်မယ်ဆိုသမီးတို့ဟာကအကုန်တားရရဟမ်ဒါလဲငောင်းနေတယ်ဒီကတော့ငါဆွဲတာဟုတ်ဘူးလားဒီနာရကငါပဲဟုတ်လားဒီမြင်တာကငါပဲဖတ်တာလည်းငါသိတာပဲခံစားချင်တာလည်းငါစားချင်တာပဲဟုတ်လားငါနဲ့သက်တာပဲငါဆဲလန်တာပဲငါငါတော့လုံးမယ်မလာဘူးလားဘာတွေဘာတွေရှင်냐ငါကြီးပဲအကုန်လုံးသိပြီပါဒီလိုကြီးတွေကဘုန်းကြီးကအခုတော့တရားကိုဖော်ပြလိုက်တော့မှတရားစစ်စစ်ဖော်ပြလိုက်တော့ဩမြင်တာလည်းငါမဟုတ်ပါလားမြင်တာကနိုင်ငံလုံးကလာဟုတ်လားနိုင်ငံလုံးကမဟုတ်ပါလားသာသနာနဲ့ငါဖို့ပါလားဟုတ်တာရောဝေဒနာဟုတ်ပါဘူးတဏှာရောဥပါဒံရောငါမဟုတ်ဘူးဥပါဒံဥပါဒံပေါ့ကံရောကံရဲ့ငါဟုတ်ကြလားမဟုတ်ပါဘူးလို့ဒီလိုပြီးပြီးကြတာထားရမှာဩဒါတွေကငါမဟုတ်တဲ့အနတ္တတွေဒီပါလားငါမဟုတ်လို့ရှင်းဖြင်းတာအနတ္တတွေဒီပဲသူတို့ကဆိုတဲ့အနတ္တဘောရီမဆိုနိုင်ဘူးအဲ့ဒီလိုဒီခုတစ်ခုဆက်လာတဲ့အခါမှာဩဒါဖြင့်နေလုံးဘုကနေပြီးဆုတ်ရမှာနာဘကနေဆုတ်နှာခေါင်းဘကဖြုတ်ဆရာဘကနေဆုတ်ဆုတ်ရမှာနော်မဆိုးလို့ရှင်ခင်ဗျားတို့ဒီမဲလင်းကလေးကဝိညာဉ်အစကံဆုံးမတော့ကြဘူးအင်းနေလုံးဘုကအစနာဝိညာဉ်ကသာလေယဝိညာဉ်ကနှာခေါဝိညာဉ်ကသာလေယဝိညာဉ်ကသာကိုယ်ဝိညာဉ်ကသာမနောဝိညာဉ်ကသာဒါဖြင့်ဘုရားတရားဓမ္မတွေမှာဒီနေ့ကိုဒီကံမောင်းဘလောက်ဖြစ်တယ်ရှင်းနေရဲ့ရှင်းနေရဲ့ဘုကမောဆက်ဘုဆက်ပြီးဘုအောင်မနေနေတော့ဆက်ပြီးတရားဓမ္မတို့မဆက်ဘူးဘာသစ္စည်းသရုံများပြောချင်ကြတယ်ဒီတဲ့နေရာဓမ္မတွေဘာသစ္စည်းသုံးလို့မေ့ကျင်သေးလဲကျုပ်ဘာသစ္စည်းလို့ဘယ်လိုများပြောမေ့ကျင်သေးလဲမမေ့နဲ့တော့မေ့လို့ကျွေးမေ့လို့ကျုပ်ကြတယ်ဘယ်လိုဆရာဘုန်းကြီးဆုံးမလဲမေ့လို့ကျုံးကြတယ်ပဲဒုံးတာမေ့လို့မသိလို့ဆက်ကြတယ်ဘာသစ္စည်းသရုံနဲ့မေ့လို့လေဒါတွေမသိကြောင်းသင်ကြတယ်ဟုတ်ဘူးလားဘာရမတိကြောင့်သင်ကြလိမ့်ရည်မလားဘုရားအဲ့ဒီအကြောင်းခင်ဗျားတို့ခင်ဗျားတို့မိဘမရတာလေဒါတွေကိုငါသိနေကြမရပါဘူးဘာကြဘုဒ္ဓဃာမဖြစ်နေတဲ့အခုပရိစ္ဆာသမုပ္ပါဒ်ပူရိဘုရားပရိစ္ဆာသမုပ္ပါဒ်ဒီပေါ်ဗျာအခုငါသိနေတဲ့တွေ့ဒကာဓမ္မတွေငါဆိုတဲ့ဒိဋ္ဌိမိဘမဖို့တန်းတယ်ဟုတ်ဘုရားသူဘုရားပါလို့တဲစုမကပွင့်ပါရဲ့သားနဲ့သူကကံမကောင်းအကြောင်းမသိလို့ဉာဏ်ရခဲ့ရတာလားဒိဋ္ဌိမဆုံးနိုင်လို့ဉာဏ်ရခဲ့ရတာလားဒီမှာပေါ်မှာပေါ်ပါဘူးပေါ်ရဘူးလားပေါ်ပါဘူးအာရဏဘဓမ္မတွေပေါ်ရလားပေါ်ပါတစ္စစင်္ကပါနော်တစ္စစင်္ကပါဘုရားသူတစ္စစင်္ကပါဘာဖြစ်လို့ဉာဏ်ရတယ်ဆိုတော့သိတယ်သိတာသိရမြတ်မောကဝိညာဉ်ပေါ်တာငါပဲလို့ဘာကြာအပြောနာလားအထင်နာလားအထင်နာပြီလားအထင်နာပြည့်နေတယ်ကွာရောကောဥဝါရဘာလို့ဘာလို့ဇိုင်းနေခြင်းစက်ကစင်္ကနာထောင်မှာစက်ကစင်္ကနာထောင်မှာရာမတို့မိုးလင်းကြတဲ့ကဘာလုံးရလုံးနေကြကြတော့
ဟာတပည့်ကဒိဋ္ဌိလိုလုံးနေတယ်ခင်ဗျာပြန်ဝင်တော့ဘာဘာများလှုပ်လို့ပြန်ဒိဋ္ဌိလိုလုံးဒိဋ္ဌိလိုလုံးကဘယ်သွားမလို့ဘူးဒါပဲရှိတယ်သဘောကျဒိဋ္ဌိလိုလုံးကဘယ်သွားမလို့ပြန်ပြန်ဒါဖြင့်ဘိညာဉ်ကဓမ္မတွေမှာဘုရားခင်ဘုရားမြတ်ကြီးကသူကိုယ်တိုင်ဟောလူတသိန်းလူပြေကသေသွားတယ်တယောက်လူပြေပြန်မရောက်ဘူးနတ်တသိန်းသေသွားတယ်ကွာတယောက်မရောက်ဘူးမရောက်နိုင်ဘူးလေကဲဒကာဓမ္မတို့ဘယ်နည်းကမရောက်နိုင်ကြုံလို့သောတကတက်ရှင်သေးလားဟိမောလင်းနဲ့သနာဥပါဒံကံသနာဥပါဒံကံရစိုက်တာပေါ့ဗျာသိနေနေဘူးလားသိပါတယ်ကဲဗျာဒိဋ္ဌိကိုအကုန်အသေးသေးပါမတော့ဘူးပါပါပါကားတော့ဒိဋ္ဌိဆိုတာဘာတုံးဆိုတော့ဟိုမညံဘုံညာဓာတာလေအပယ်ခွင့်ပြုတာမညံဘုံညာတော့ဒါပါအပယ်တော့မိတ်ပါတယ်အဲဒါဓမ္မတို့ဒီတရားကိုမိတ်ပြီးတော့နာကြခင်ဗျားတို့တန်မြင်ရနဲ့မပြီးဘူးဆိုတာဖြင့်လေးလေးစားစားနဲ့ပြောနေတဲ့တွေ့ဥဒိုင်တို့ပေါ့ပေါ့မလုပ်ပါဘူးမှန်ပါပါပေါ့ပေါ့မလုပ်နဲ့ဘယ်နည်းရခင်ဗျားတို့ကတန်မြင်ရပဲပြီဝိညာဉ်ကခင်ဗျားတို့ကဘုံမူသည်ဘုံဘုံနားလဲတယ်လို့ကကြောက်ဟဲဆိုလို့ရှိရင်အော်တကယ်သိလို့တကယ်ကြောက်ခိုင်းတယ်မှန်ပါဗျာသဘောကျလားသာမန်ကနားလဲတယ်ကလေးကမိကိုရှင်းရှင်းလို့မကြောက်မြင်ရတာအမှန်ယူပါတယ်ကြောက်ရမယ်မှန်ပါဗျာကလေးကြေရတယ်မှန်ပါမကြေရင်တော့ဘာတော်ပါဗျာမတော်ဘူးနော်ဒါပဲခင်ဗျားတို့ကတော့မသိတာနဲ့မကြောက်ဖြစ်ဖြစ်မကြောက်ပြင်မဲ့လဲခင်ဗျားတို့သွားရမယ်လမ်းကြီးကတေးပြန်တယ်မကြမ်းပဲဒါလေးပါဆိုရအဲ့ဒါကြောင့်ခင်ဗျားတို့ဒိဋ္ဌာကိုသောရိနေကြရင်လည်းဆရာဟာငရုံဝင်ရင်စပြီမနာဝင်ရင်စပြီအင်းဒါတွေကတော့ပြတ်သွားပြီဒါအနတ္တပဲအင်းဒါတွေကလူကျင်တာတွေကလူကျင်ပြီးတက်ပြတ်သွားတာပဲအနတ္တပဲဆဲလန်တာတွေကလည်းဆဲလန်ပြီးတော့အနတ္တပဲတန်လေးကလည်းအထုတ်ပြီးတော့ပြီးတော့ဒိဋ္ဌာလေးကတော့ပြတ်သွားပြီတက်ပြတ်သွားပြီအနတ္တမမီရင်ဒီပါရောက်ပြက်သွားပြီရောက်ပြက်သွားပြီဆိုတာလေးကိုဖြစ်နှလုံးသွင်းကြပါတဲ့ဒီလိုဆိုလို့ချင်းဖြင့်ဘောရတဲ့ဓမ္မလေးဒီရောက်ပြက်မှုကိုဒီဓမ္မတွေမြင်ကြလို့ချင်းဖြင့်ငါငေါ့စာပြတ်သွားငါရောဟုတ်ပြည့်ဟုတ်ပါငေါ့စာဟုတ်ပါဟုတ်ပါအဲ့ဒီလိုထုတ်လိုက်သမ်းတာဆိုတော့ဒီကံနဲ့ပြတ်ပြက်တဲ့ခါကမပါဘူးလားပါပါသိကြကြသိကြပါဒီကံနဲ့ပြတ်ပြက်တယ်နော်ကောင်းပြီဒါဖြင့်မနေ့ကတည်းကပြန်ဆက်ကြသူဥစ္စာမောင်းကံမိကံဖတ်နောက်ကလိုက်နေတယ်ဆိုတော့ဒီမှာသေချာကြိုက်တယ်ဘယ်နည်းလဲလိုက်ပါလိုက်ပါဘာဝင်ကဘယ်နည်းလဲမလိုက်ပါသေချာပါလားသေချာပါလိုက်တာနေမယ်ဆိုလို့ရှိရင်ခင်ဗျားတို့သွားပြီဟင်လိုက်နေတယ်ဆိုလို့ရှိရင်ဖြင့်မပြည့်စည်ဘူးဆိုတဲ့အိဗေကသေချာသေးရမပြည့်စည်ဘူးဆိုတဲ့အိဗေသေချာသေးရလို့ရှိရင်ဘိန်းကြရဓမ္မတွေသတ္တရာတွေဖြစ်နေပြီဖြစ်ပါဗျာဖြစ်သေးဘူးလားဖြစ်ပါဗျာအဲ့ဒီနေရာဓမ္မရဏကကံလိုက်နေသလားလို့မေးလို့ရှင်။အိုးလူတုံးကချုပ်ခဲ့ပါရဲ့ရှင်။ဘယ်လိုမှတ်ကြမလဲ။လုတ်ပြီးပြင်းချုပ်တာပဲ။တံပြီးလို့ပြီးပြီးပြုတ်ပြီးပြင်းချုပ်တာပဲ။လိုက်သေးလား။မလိုက်ဘူးတဲ့ကံကိုယ်ရင်ပြရမမလိုက်ဘူးလို့ဆုံးရချပါ။ဘုကမောကောင်းကျင်နေပါ။ကျင်နေပါ့မလား။ဒါမှလည်းရှင်မြင်တယ်ကံဆုံးတယ်။သဘောကျ။ကြားတယ်ရှင်။ဆုံးပါမဆုံးမနဲ့တော့ကဝိညာဉ်ကပြန်စရဖြစ်ပါမလားဒီလိုသူရှုပ်လို့ပေါ့မှန်ပါပါသူသိနေကြနေလို့ချင်းပြန်စနိုင်မှာမှန်ပါပါအဲ့ဒါကြောင့်မနေ့ရက်လေသူကျုံပြီးပြောတဲ့တရားမှတ်လိုက်စမ်းမှန်ပါပါရမလားမနေ့ရက်နဲ့သူသိရတယ်မှန်ပါပါအားသေးလဲတော့ဆိုတော့ကံမြောက်နောက်ကတိကနားဘောက်ကစပြန်တယ်ခင်ဗျားတို့ကအင်းဒီကံမြောက်ပြီးပြန်ဒီကံလည်းဆုံးသူရှုပ်ထားတဲ့ခါကျတပတ်ဘောက်ကပြန်မစဘူးမှန်ပါပါအင်းနားဘောက်ကစပြန်တော့ဒီကစပြီးဒီကံမြောက်ဥမှာမှန်ပါပါအင်းမြောက်ပြီသူရောအဆုတ်ပြီးကြရပါတော့ကစားအဲ့ဒီစတာများချင်းသူဆုတ်လို့ဆိုတာမသေးကြဘူးလားမသေးပါဘူး။ဒါဖြင့်ဒကာဓမ္မတို့ကံနောက်ကလိုက်နေသလားလို့မေးမနေစီ။မလိုက်ပါဘူး။တတိတော့လိုက်။မှန်ပါ။ကံနောက်ပြန်။တတိတော့။ဘောင်းပြီဒါဖြင့်။ဒါလေးမှတ်ထားလိုက်တော့ဥက္ကမအတော်လေးရှင်း။မှန်ပါဗျာ။ဒါတော့အခုပြထားတာ6ခုဆိုတာသိကြ။ရှိခုကသိပြီနော်ရှိခုကသိပါလေတဲ့ဩဒီရှိခုကဘယ်သူဘာရှိခုပါလဲမလို့ဆိုလို့ရှိရင်ဖြင့်ဒါရောက်ရဆိုတယ်လေဒီရှိခုကိုဆိုင်းဆွဲတာမိမဆိုတာလေဒီရှိခုကိုဆိုင်းဆွဲတာပြိဋ္ဌာန်ဆိုတာရောဒီရှိခုဆိုင်းဆွဲတာပါဓမ္မတော့ရှိခုမရှိဘူးဘာကြ
သူဆောင်ဖြစ်တာဒါတော့မဟုတ်လားဘုရားဘုရင်ပါရှိသေးတယ်အဲ့ဒီလိုသိထားတော့မှာဩပုဂ္ဂိုလ်သတ္တဝါအစကမပါပါလားမှန်ပါရှင်းရောလားပုဂ္ဂိုလ်သတ္တဝါအစရမပါဘူးလို့ဘုရားတရားတော်နည်းနည်းဆုံးမြင်စေ။ဟောနာယုဟုတ်လားသက္ကနာဟောဖတ်တာဟောကောင်းတာခံစားရဝေဒနာဟောနှစ်သက်တဲ့သနာဟုတ်ကူလားဟုတ်ပါဘူး။အစရမနဲ့ဥပါဒဟောအားထုတ်တဲ့ကံဒီကမှန်ကြပဲ။တကယ်လဲကံဒီနေ့လုံးလဲနေတာ။ဒီနေ့ဘယ်နှပတ်တော့ဒီနေ့နောက်ဘူးနော်။ဟုတ်ပါဘူး။အင်းကျောင်းလေးဆောက်တယ်ကတော့အသက်50တရားရှိမှတခါလားဒီကနေ့ကနေ့ကြရွေးကြလို့ရသေးလားမရတော့ဘူးဘယ်လိုလဲတခါတည်းအเจ้าလေးညွှန်လို့ဘယ်လိုလမ်းကြောင်းသင်္ကြန်တော့ပုံမှဟုတ်လားလုတ်ဖြစ်ကြတယ်တရားမှုတော့ကနေ့ကငရမောက်ကလည်းဝတ်ကျန်ဟမ်နာမောက်ကတော့ဝတ်ကျန်အဲတခါကလေးကလေးနေနေစုပြန်ဖြစ်နေတဲ့ခါပါသေးအဲ့ဒါကျွန်တော်ပြီမတော်သေးဘူးလားအင်းတရားမြေဆောင်သေးနေတာနဲ့ကြည့်လိုက်မယ်ဆိုရင်လည်းမြေကောင်းတဲ့ဆိုတော့မြင်စိတ်ကနေထိုးတယ်။ရာဟုတို့ကံကြီးကဒီပြောင်းမတော်ဘူးလား။မြေကောင်းဆုံးနေတာ။ဟုတ်လား။ဒါကတည်းကမင်းရင်ငော့နေတယ်ကာယကံ။မရှိဘူးလား။အဲကာယဝိညာဉ်ကစားပြီးဒီကာယကံမြောက်သွားကြတယ်။မရှိဘူးလား။အဲတော့ပြောမတွေ့အောင်လက်တော့နေတဲ့ခါအောင်မရှိဘူး။အဲလက်တော့နေလို့ရှိရင်ကာယကံစားပဲ။ဒီကာယဝိညာဉ်ကစားပြီးကာယကံဆုံးတာ။သဘောကျလား။နှုတ်ခေါင်းလေးဆုံးနေတော့ကာယကံစားပြီးကာယကံဝိညာဉ်ကစားပြီးကာယကံဆုံးတယ်ဘာကြော်လားအဲယောဂါတွေဒီကားဆိုမျက်မှောင်လေးကျိုးနေတဲ့အခါအလိုမကျတဲ့အခါမရှိဘူးလားအလိုမကျတဲ့အခါကျတော့ရှင်ဖြင့်ဘယ်နှခါတည်းအလိုမကျလဲရှင်မနှောင်းငြားချပြီးမနှောင်းကံကြားလဲဆုံးမဆုံးဘူးအဲတော့ဒီကားတော့မရတယ်လမ်းမြင်နေရအဲ့ဒါကဲမလို့လာတာပဲငါကဲမလို့လာတာပဲခင်ဗျားတို့ကတော့ဖြင့်ပါပြည့်စုံတော့မေးနေမှာပဲကလေးလိုပဲခင်ဗျားတို့ကတော့နာပေါင်းနေမပေါင်းမှန်းသူအဖို့ကမပြေဘူးရင်းပြီလားကလေးကနာဘုရားပေါင်းမှန်းသေးရလားအဖို့ကပြက်ကြလားအဲခင်ဗျားတို့ကတော့ဒီအနာရီကတော့ပေါင်းနေတာဒီကံကြီးကမနေဘူးအဖို့ကမပြေဘူးပြက်ပါလားပြက်သေးရလားမဟုတ်ရောင်းလိုက်ဝယ်လိုက်ကျော်လိုက်ထိုးလိုက်ဒီတိုင်းမနေကြတဲ့တဲ့အနာလေးကငါတော့ပေါင်းနေပြီပါဖြစ်လို့အနာပေါက်တဲ့ဥစ္စာပဲလူမနေရနေပါလားဆိုပေါင်းမှန်းကိုမသိဘူးဘယ်နဲ့ဆိုကြဘယ်နဲ့ရောက်ပါမှမသိဘူးလို့ပြောတဲ့အခါကျလို့ရှင်းတယ်တရားဓမ္မတို့ပဲအလုံးစုံကငါသင်ပြီးကြလာနေတာမသိတဲ့ဝိဇ္ဇာကဖုံးဖုံးထားတော့အလုံးစုံကဒိဋ္ဌိကအုပ်ချုပ်ပြီးကြလာငါလုတ်ပြီးကြလာနေလိုက်တော့တရားဓမ္မတို့ဘယ်မှသာရင်ပေါ်ခွင့်ပေါ်ခွင့်ကိုမရရသေးရဲ့မရဘူးအမှန်တရားကြောင့်ကောင်းနေအဲ့ဒါဒီတရားဓမ္မတွေဩမျိုးလုံးမကစားတဲ့ကံသုဒီနေ့ကမှတ်သားမှာနာဘောကစားတယ်။နှာခေါင်းဘောကစားတယ်။ဒါဖြင့်တပည့်တော်တို့ကဘုရားတွေသင်္ဃာဝါလူပဲစမကပွန့်သွားတဲ့ဘုရားတွေသင်္နေကြောင့်တပည့်တော်တို့မပါပါလိမ့်မလို့သူတို့အိုးကိုကိုကိုဆက်လက်ကိုကြည့်ကြအောင်။ဘာကြလား။ဘာဆရာဘုညာမိတ်ကြီး။ကိုဆက်ကံမျိုးလုံးကစားတယ်မိုးလင်းဒီကံဆုံးအဘုဒုကံနှာခေါင်းကစားတယ်ကံကုန်ကြီးသွားနေတာတနေ့ဒီကံကောင်းကဘယ်လောက်များပြိုးတော်မိသလဲလို့မင်းမနှဖြစ်ကြဘူး။ဒါဖြင့်ဒီကနေ့ကဒကာဓမ္မတွေဆရာကောင်းကလည်းမတွေ့ဘူး။ဆရာသာကလည်းမကြုံဘူးဆိုရင်ကြားပြီးမှဘာကုန်ပေါ့။ပါတယ်။ပါတယ်။ဒေသဆင်းကပါဒေသဆင်းကသူများတို့ကိစ္စကိုဟောပေးနေတာပါခွန်ကြီးက။ခွန်ကြီးကိစ္စမပါပါဘူး။သူများတို့ကိစ္စကိုဟောပေးနေ။ဒါကခုခင်းတာကသဘောကျတယ်ညလုံးမဟုတ်ဖွင့်ရအခါမြောက်တပည့်ကြနားလည်းမဟုတ်ဆောင်ဖောင်းရနေပြီဒီအခုတော့ကံတော့မြောက်သွားပြီတပည့်ကြတရားလည်းမဟုတ်သမဲလည်းမဟုတ်စားလိုက်တယ်စားလိုက်စားခြင်းနဲ့ပြန်နေတဲ့ဘာလဲကံမြောက်သွားပြီတဲ့စားတဲ့ရုပ်ရောင်ဝင်နေတယ်ဝိညာဉ်နဲ့ကာရဏဖတ်တာဝင်နေတယ်သာဥရကံနှလုံးမြန်လာတယ်ဒီရောက်သွားတာမြောက်ပါမြောက်ဘူးလားကဲနေရာဓမ္မလေအမှုတွေဖတ်တယ်သူမြင်ရတယ်လို့နေကြတာသဘောကျဖြစ်စဉ်သိုးဘူးလားဘလောက်များတပည့်တော်များလိမ့်မယ်လို့ကိုမထင်ဘူးလို့ခင်ဗျားတို့ပြောကြပါဘာ။ဟုတ်ပါဘူး။ဒါကဝိညာဉ်ကစတာရှိလိုက်တယ်။ဟုတ်ပါဘူး။ဒီရောက်မရောက်ခဲနဲ့ပြီးပါ။ပြီးပါ။အနည်းငယ်မှာတဲ့အများကြီးဖြစ်ရမယ်။ဆရာကောင်းသမားကောင်းနဲ့မတွေ့အများကြီးရမယ်။ပြန်မလား။ပြန်မလား။ကဲဥက္ကမော။တက်လမ်းမြင်သေးရဲ့။မမြင်ပါဘူး။ဒကာဓမ္မတွေဘယ်နဲ့ဆိုကြ။တက်လမ်းမြင်ဘူး။တက်လမ်းမှမြင်ဘူး။ကြာရတာအောက်အောက်ဒီအောက်သ
ွားရုံမရှိဒီလိုဖြင့်ဒါရင်ဒါဖြင့်ဒကာရမတို့အလွန်ရည်ကြီးနေတဲ့အတွက်ပဲကိုရှင်းပါရှင်းပါပါအလွန်ရည်ကြီးနေတဲ့အတွက်ပဲရှင်းပြီနော်အဲ့ဒါကိုဒီတော့မှသောသောစီစီဘုန်းကြီးကသတိပေးလိုက်ပါတယ်မြင်လဲဆိုလို့ရှင်အော်မျက်လုံးစိတ်ကမြင်တာပဲလို့လိုက်လိုက်ပြေးတယ်ကြားတယ်ရှင်နောက်စိတ်ကကြားတာပဲလို့ဆိုတော့နောက်စိတ်ကကြားတယ်လို့ခင်ဗျားတို့ကနောက်ကပြည့်ပြရမယ်နော်နကဘာလို့ပြရပြည့်ပြရဟုတ်ပြီဝေငနာကံပြည့်ပြီပြည့်တယ်ဒကာရမတို့ဘယ်ကနေပြည့်ပြရဝေငနာကံပြည့်ပြီပြည့်ကြမှာလေဆိုတော့ဆရာဘုန်းကြီးကဒါကိုပြောလိုက်နော်ဝေငနာကံဘာလို့ပြရပြည့်ပြီပြည့်ပြရပြည့်ပြီပြည့်တော့ပြည့်ပြီဆိုတော့ဒကာရမတို့ပြည့်နိုင်လို့ပြည့်စေလို့ပြောဒီကကြက်ကပြတ်သွားတာပဲမြင်နေစကြရလေမြင်ပြီးပြတ်သွားတာပဲဒီကနေလိုက်လိုက်တော့ဒကာရမတို့ဒါလို့ကအနတ္တဆိုဆိုခုနငါဟုတ်လို့ပြတ်တာဒါကအနတ္တသိတဲ့သဘောလေးဖြစ်မသွားဘူးလားဒါကအနတ္တညာဖြစ်မသွားဘူးဖြစ်ပါတယ်တန်ရင်ဒီကအနတ္တဒီကအနတ္တညာသဘောကျမြင်တာကအနတ္တမြင်တာကဖြစ်ပြီးပြတ်သွားတော့ဒီကနေနောက်ကဆရာဘုန်းကြီးကလိုက်ပါလိုက်ပါလို့ပြောတော့ဒီပြင်ဒီကျလိုက်ရတော့မရဘူးဒါရီကဘာသာတရားဖြစ်နေတယ်ပြိဿမုံမောင်ကတန့်ကြတယ်။အဲ့ဒါပြောကြ။ဘာသာတရားဆိုတာကဒါရီကတပေါင်းနဲ့ဖြစ်တာလို့ပြောတာ။ဒါရီကတပေါင်းနဲ့ဖြစ်။ပြိဿမုံမောင်ကဘုရားတန့်ကြ။အဘိဓမ္မာရေနာဖြစ်တဲ့နဲ့ပြောမယ်ဆိုဒီတန့်ရှိဘူး။ပဋ္ဌာန်းနဲ့ပြောမယ်ဆိုဒီတန့်ရှိဘူး။ပြောကြ။ကောင်းပြီတဲ့ကလည်းခင်ဗျားတို့ရထားတဲ့သုတ္တန်ကြီးနဲ့ပဲဘုန်းကြီးကဟောပေးနေတယ်သုတ္တန်မှာခင်ဗျားတို့နားလည်မှာဖြစ်နေတော့ဒကာရမတို့မြင်တယ်ဆိုရင်လည်းဝေဒနာနောက်ကနေပြီးဒီမြင်တာလေးကတခါလဲမြင်ပြီးပြတ်တာပဲမပိုင်မဆိုင်တဲ့သဘောလေးပဲဆိုတာခင်ဗျားတို့နောက်ကလိုက်ပြပါသဘောကျမလဲရင်ပါဆိုမလဲရင်တဏှာဥပါဒံကံရောက်ပြီမလဲရင်မလဲပါဘူးဒီကံရောက်ကောင်းမလားရောက်ပြီလားရောက်ပါပါအဲ့ဒီကံရောက်သွားလို့ရှိရင်တော့တော်တော်လေးခင်ဗျာကံရောက်သွားတယ်ဆိုတော့လူတစ်ယောက်ကိုဒါနဲ့ခုတ်တတ်လိုက်ကံရမှာပါ။ရတာပါ။အဲရုံးကနေပြီးဒီကလာသင်္ချာဖြင့်ဖမ်းသွားတယ်။တော်တော်ငွေထိုးတော်တော်တရားစီရရဲ့ရှင်းရပတ်ဆံပေးလို့လုဖရာတော့ခင်းသွား။ခင်းမှာ။ဟုတ်လို့သင်္ချာနဲ့ကံရောက်ပါလေ။မစုံနိုင်ဘူးလား။အဲကံရောက်ပါရင်မလဲဘူး။ရှင်းမလား။ကံရောက်ပါရင်မလဲတော့ဘူးဆိုတော့ဟောတာဖြင့်တရားဓမ္မတို့ဒီဘက်ကတွေဒီဟာတွေကဒီလိုကြီးဒီလိုကြီးဒီတစ်ခုပြတ်တယ်ရှင်ဒီဟာတွေကရောပြတ်တယ်။တပည့်ကတမ်းပြထားလို့ကငါဖြစ်နေပါတယ်။ပြလိုက်ရင်ငါပြစ်ပါ။ရှင်းပြီ။ကောင်းပြီတဲ့ဒါဖြင့်ဒါဖြင့်တပည့်ရူရယ်ဆရာ။ဝိပဿနာဉာဏ်ကညှိသေးတယ်ဆရာ။ဟုတ်လား။ဝိပဿနာဉာဏ်ညှိသေးရင်ဒကာဓမ္မတွေဒီဘက်မှာခင်ဗျားတို့မမိလို့ရှင်းဖြင့်ဒီလောက်ကတော့မိဖို့ကောင်းမှာရဲ့ဆိုပြီးဒီလောက်ကမိအောင်လုပ်ရတယ်။တပည့်ကနောက်ကနေလိုက်ရင်မိဘူးလားမိ။မိပါဘူး။ဘာလို့မိတဲ့တော့လဲငဲတဲ့ခါကတဏှာဥပါဒာဆိုတာဒေကနဲ့ဒီသုံးခုကဖြစ်ဖြစ်ဖြစ်အနတ်ကဖြစ်မှာဖြစ်ပါဘူး။ငါကရောက်နာမဖြစ်ဘူး။ဖြစ်ပါဘူး။ဒီလိုဆိုတော့တဏ္ဍေကိုတဏ္ဍေလို့ဟုတ်တော့သူဒီအနတ်တွေပဲလို့နောက်ကညာလဲအုပ်နိုင်ညာတော့လေသုက္ကမံဥပါအောင်တို့ဇတိကရာမရဏဒီဘက်ဆက်နိုင်တယ်။ကာမဝါဒိဆက်ဇာတိဇတိဝိဇ္ဇာမရဏလာနိုင်ရဲ့ပြန်ပါမလာနိုင်လို့ရှင်ဘုရားမှာလာမယ်အပေလေးပါးရှိဇာတိဟုတ်လားအပေလေးကဇာတိတွေမဆက်နိုင်ဘူးဆက်နိုင်ပါလားဒါလည်းသီးပြန်သွားကြည့်လို့ရှိရင်အာရုံပြပါတယ်တဲ့ဒီဘက်ပင်စေတနာလောကီသရပင်စေတနာလောကီနဲ့စေတနာတွေတန်နေပြီးတော့ဥပဒနာရှိပါဆိုတာပါလေဟုတ်ပါတယ်ဒါကရှိနိုင်ပါတယ်လို့ခင်ဗျာဓမ္မနုပဒနာမှာသေချာဟောတဲ့အတွက်အင်းငါကဓမ္မတွေဒါတွေရှိလိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့အကုန်လက်တာတွေဖြစ်ဘူးလားဖြစ်ပါဘူးဖြစ်တော့ပဲဒါတွေကအနတ္တဒါဝနတ္တညာဖြစ်တာဒီမတ္တညာကဖြစ်တာတုံးဆိုတော့မညံပဲ။ဝိကရမညံပဲ။ဒီဝိကရမညံပဲဆိုတော့ဘာဖြစ်လို့ရှိလုံးဖြတ်။အိုးရှိတယ်။ဒီပြိဿကနေကကြီးကတဏှာဥပါဒံကံဟာဒီဘပင်စေတနာလောကီသရပင်စေတနာလောကီနဲ့စေတနာတွေတာမှုလိုပဲဥပါဒနာရှိပါဆိုတော့ပါလေ။ဟုတ်ပါဘူး။ဒါပါကြရှိနိုင်ပါတယ်လို့ခင်ဗျာဓမ္မနုပဒနာမှာသေချာဟောတဲ့အတွက်အင်းဒကာဓမ္မတွေဒါတွေရှိလိုက်တဲ့အခါကျလို့ရှင်းရှင်းနဲ့အကုန်တတ်တာရင်ဖြစ်ဘူးလားဖြစ်ပါဘူးဖြစ်တော့ဒါရီယာနတ္တာဒါရမတ္တညာဖြစ်သွားဒီနတ္တညာဘာဖြစ်သွားတယ်ဆိုတော့မညံပဲဝက္ခဏမညံပဲဝ
ဥပဒနာမညာမဲဆိုတော့ဘာကျေးဇူးရှိတုံးဗျ။ဟုတ်ရှိတယ်။ဒီပရိစ္ဆာသမဂ္ဂကြီးကတဏှာဥပါဒါဟာဟာသိကျေရှိလိုက်တယ်ဗျ။ဒီဘက်ကဇာတိဒရာမရဏအနာဂတ်ဘဝလာသေးရဲ့။ဟုတ်ပါဘူး။အနာဂတ်ဘဝမလာဘူးနော်။အနာဂတ်ဘဝမလာတော့ခင်ဗျားတို့ဘာကြောက်ချင်ရှိရော။အနာဂတ်ဘဝလာမှာကဒုက္ခသစ္စာတွေလာမှာမဟုတ်လား။ဟုတ်ပါဘူး။ဇာတိဒုက္ခဒရာတို့ကဇာတိဒုက္ခမရဏဒုက္ခတွေမလာဘူးလား။ဟုတ်ပါဘူး။အဲလာခဲ့လို့ရှိရင်အဲ့ဒီဒုက္ခတွေကိုဒီကဖြတ်ပြေးတယ်တော့ဆိုတော့ဟောဒီမညာကဖြတ်ပြေး။အနတ္တသီရမညာကဘာလို့ပြေးလဲ။ဖြတ်ပြေး။အဲ့ဒါဘုရားပွင့်လို့ဒီမညာဖြတ်ကောင်းလေဆိုတော့သိ။ဘုရားပွင့်သိပါတော့။အဲ့ဒါခင်ဗျားတို့အမတ္တမခွန်ကြီးဒီခင်ဗျားတို့ပေါ်မှာစေနာသုံးနာပြတ်ထားပြီးဒီကလာ။အော်မသိသေးတာသိပါစီတော့။သူတို့ဒီကဖြင့်အဲ့ဒါအောက်တန်းကျနေပြီ။အောက်တန်းကဖြစ်ကျနေ။ရိုးရလေးလေးနဲ့ချိန်ကုန်နေ။ရရင်းသူ့မှာကျုပ်ပရိသေစိတ်နေတာပဲကျုပ်ဘာမှအကုသို့မလုပ်ပါဘူးကိုပရိသေပြီးသူတွေးနေတာကตาကြောင့်တွေးလဲသူမိကြောင့်တွေးလဲဒီလိုမျိုးမဲမတွေးဘူးလားဒီလိုမနောလည်းငါကဒီကံဆုံးနေတာကျုပ်ပရိသေတခြားသဘောကျလားကံရောက်နေတာတခြားဒီတိုင်းမနေဘူးလားအဲ့ဒီလိုကျုပ်ပြီးဒီကံလမ်းနေတယ်ဒီကံရောက်ပြရတယ်ညာသူလိုပြီးတောင်ညောင်းများကြပြီးအင်းကြော်ရနာတွေးနေတဲ့ခါကြတော့ဒီဝိညာဉ်မနောမြာစားပြန်မနောမြာဆိုဘယ်ရမဆုံးတာတော့ဘုရားကညာကမလိုက်လို့ဒီရရမလိုက်ဘူးဆိုလို့ရှိရင်ကျွန်တော်ဥရံဝမ်းကံကြောက်သွားမယ်အလုံးစားလို့ဒီရနေပြအောင်လို့ဆင်းရရပါသေးတယ်မရဘူးလားအဲ့တော့ဒကာရမတွေဒါတွေကအနတ္တတရားတွေဆိုတော့ဒါဥပဒနာရှိပြီးနဲ့သိအောင်ဒီကအတ္တငါလားအနတ္တလားစဉ်းစားကြကြအနတ္တပါဘာသဘောကျဒါဖြင့်ခမားတို့ဗန္ဓမှာနေရင်းရှင်းနေတာရှစ်ခုရှိပါလေ။တပည့်ကနေရင်းရှင်းနေရင်းရှင်းကအဲ့ဒီရှစ်ခုဟာယောက်ျားတွေလားမိန်းမတွေလားဆိုတော့ခမားတို့ရပြီးသားဝိညာဉ်တိုင်းဥဒ္ဒရဏဖသဝေဒနာသနာဥပါဒံကံနေပါ။ဟုတ်ပါဘူး။ဒါကယောက်ျားတွေမိန်းမတွေပါသေးလား။ဆိုတော့မပါဘူးသိထားလို့ရှင်းရှင်း။ဒိဋ္ဌိဟာသိမှုနဲ့ပြုတ်။ဟုတ်ပါဘူး။ဟောရရသီတိပြက်ကြတယ်ပဲလို့ဆိုလို့ရှိရင်ပွားမှုနဲ့ပြုတ်။သီတိပြက်ကြတယ်လို့သိပြန်တော့ပွားမှုနဲ့ပြုတ်။အဒီတန်းကြတယ်ဝိညာဉ်နာသလနာဘောဓဝေနာသနာဥပါဒံကံပဲလို့သိရင်တော့သိမှုနဲ့ပြုတ်။သိမှုနဲ့ပြုတ်တဲ့စိတ်ချရ။ပွားမှုနဲ့ပြုတ်ရင်တော့စိတ်ချရ။တဘောကျ။အဲ့ဒါကြောင့်ဒီရင်ဒီနှစ်သုံးနည်းကိုလည်းနောက်ကနေပြီး6ကနေရှိပါ။6ဆိုတာမဲ့ပါလေ။9ကိုပါမရှိပါ။9ခုပြောဖို့နောက်ပါတယ်ရှိဒီကတန်းပြပြကိုလဲနေရှိမဲ့ကနောက်ခါပဲတပါးကြဒီလိုမှခင်ဗျားတို့အားလုံးကဓမ္မတွေမလုပ်တော့ပါဘူးဆိုလို့ရှိရင်ကိုကျိုးဖြင့်နေပေါ်လို့ဟုတ်မလားတပါးကြဘယ်လိုမှကြမလဲကိုကျိုးမှအကြီးကျယ်နေပြီလို့အောင်းမလို့အကြီးကျယ်နေပြီလို့အောင်းမလို့ဒီကနေဘယ်သူမှမတားနိုင်ဘူးဒီနဲ့ခက်တယ်တဘောကြဒီကနေဝိရဒနဲ့မက်ခတာနဲ့ဆိုတော့ဒကာရမတို့အထင်ရှားပေါ့အင်းကြီးမလားခုတ်သူကြီးကလူကောင်းဟုတ်လားတစ်ထောင်ရောမသေးဘူးလားသိပါပါအဲ့ဒါဘာနဲ့တားလိုက်လို့သူပြန်ကောင်းလာတယ်မသိပါဘူးသိကြဘူးလားသိကြပါဘူးကံရောက်တယ်မကြောက်နဲ့ဒီကနေ့နေ့ကကာမဟုတ်ဘဲဘာကြောက်ဆဲရှိလို့မိတာမိတာတိကာမဟုတ်ဘဲဘာကြောက်ဆဲရှိလို့တဘောကြအဲ့ဒါကြောင့်ဘုန်းကြီးဒကာရမတွေမာဩကံတော့မရအောင်လုပ်တတ်တယ်ခင်ဗျားတို့ကံချောင်းတော့မလုပ်တတ်ဘူးတပည့်ကမရအောင်တော့လုပ်တတ်ပါဘူးချောက်ပြအောင်တော့လုပ်ရအောင်ဗျာအဲ့ဒါခင်ဗျားတို့ဘာကြတယ်သွားတော့သွားတတ်တယ်သိမ့်လို့မသိမ့်တတ်ဘူးဆိုတဲ့လိပဲရအောင်လုပ်ပါဘူးသူကရင်ဒီတိုင်းမကြဘူးအဲ့ဒါဘုန်းကြီးတွေကဓမ္မတွေရေးပြီးပြောနေတယ်မှတ်သမားဒါခင်ဗျားတို့အခုဒီလူတစုပေါ့ဗျာကြာတဲ့လူတွေတော့ပြမတတ်နိုင်ဘူးဒီရှင်နေနားလဲဘိုးရကိုအတော်တန်ခါရှင်းရမယ်ဥက္ကမောင်ရပြပါဗျာကဲဥက္ကမောင်ကမျိုးလုံးကဖွင့်ရသေးရလားကိုမဖွင့်ရဘူးဖွင့်ပါရောက်ပေါ်မှာရှင်ကာရရောက်ဒီကံဒီကားတဲ့ဆင်ညာမလိုက်တော့ဘူးဆိုဥက္ကမောင်သွားပြီသွားပါဘူးဥအောင်မနေဘူးဟုတ်ဘွားမှာလဲဆိုတော့ဘုရားကြောက်လို့ရလားမရဘူးဦးဘုရားကိုကြားလို့မရတော့ငါကားတော့နားနေရကွာပြောသေးတယ်ကဘာကြ။ဟဲ့။တားလို့မရလို့ခါရမှာ။တားလို့မရလို့ဝင်တော့လား။ဟဲ့။ကဲဘယ်လိုတားလို့ရ။မရပါဘူး။ဘုရားကတားလို့မရလား။ရှင်းရမလား။ပြပါဘူး။ဒါရင်ဒါဖြင့်ဘုရားကတားလို့မရတာ။ဘုရားကတားမရတာ။ဘာကတရားနဲ့တားဟာဆိုတော့ရတယ်။ဟဲ့။
ရှင်းမလားဘုရားတော့ကားမရဘူးတရားနဲ့လားတရားပါရှင်းမလားဩဒါဖြင့်မတရားကိုခင်ဗျားတို့ဆောက်အောင်လုပ်မှနေရာကြတော့မယ်ဆိုတာဖြင့်ကောင်းကောင်းပေါ်ပါလေမှတ်သေးဘူးလားဟုတ်ပါဘူးအဲ့ဒါဖြင့်အောင်ဒါရီကပုဂ္ဂိုလ်သတ္တဝါများဟုတ်ကြပါရဲ့လားမျိုးလုံးဖွင့်လိုက်တဲ့အခါမဟုတ်ပါဘူးနားကြားတဲ့အခါမဟုတ်ပါဘူးမဟုတ်ဘူးတဲ့ဒါရီဝိညာဉ်နဲ့သရဏဖတ်တာဝိညာဉ်ကနာဥပါဒံကံနေကြီးပဲဆွနေရဆွနေတော့ဩပေါ်တိုင်းပေါ်တိုင်းပထမဒါရီသိနောက်တော့အရဟံနင်းညံ့ခင်းပါတယ်ဖရာလို့ဒကာဓမ္မတွေအထက်တန်းကြကြလူချင်းရလို့ရှင်ဝိညာဉ်ပေါ်ရင်ဝိညာဉ်ကိုဒီဝိညာဉ်တော့ကနေပြီးငါးငါးတော့ကနေ6နဲ့ရှိပါလို့ပြောထားတယ်။3တော့ကနေပြီးဒီကလည်း4ကနေပြီးတော့ရှိပါလို့ဆိုတော့မင်းလို့လား။ဆောင်းဟုတ်နေကြောင်းတော့ခင်ရပါလိမ့်မဆို။ဦးတော်ဒီကောင်နဲ့ဖြစ်လို့လို့ယောဂီဆရာတွေအားလုံးဆရာသိန်းတို့မှတ်ဖို့ပဲ။ဒါကတပေါင်းနဲ့ဖြစ်တာဖွဲရှင်လို့မလို့ဘူး။မှန်ပါဗျာ။တပေါင်းရတာ။ဒီဘက်ကရောတပေါင်းနဲ့ဖြစ်တာဖွဲရှင်နေလို့မရဘူး။ဘုရားကတော့ဖွဲရှင်ခိုင်းတော့ဟိုထက်တာရှုခိုင်းတယ်လို့ပြော။တပေါင်းရတာ။ထက်တာရှုခိုင်းတယ်လို့မှတ်ပေါင်းတော့ပေါင်းဖြစ်တပည့်ရပေါင်းတော့ပေါင်းချက်တာချက်တာယူခိုင်းတော့ခွဲလို့ခင်ရခွဲလို့ရရမရအဲချက်တာယူလိုက်ဝิญဉ်လဲဝิญဉ်ချူဝေဒနာထဲဟုတ်တယ်ထဲအဲဟုတ်တယ်ဒီကစေနာထဲအဲကြိုက်တာယူတပည့်ရချက်တာဝေယူခိုင်းတယ်ဒီဥစ္စာခွဲလို့ကိုမရဘူးတဲ့သဘောပါကြတောင်းငေးတာဖြင့်ဓမ္မတွေကံနဲ့ချုပ်ပဲဆိုတာသိကြပါလားသိကြပါဘူးဒီနောက်ကမနဲ့ကြိတ်တော့ဖြစ်ပြတာမဟုတ်လားဒါပြန်လေဓမ္မတို့မနေ့ကတည်းကပြန်ကောက်ပြလို့ယန္တမကယန္တိ900လုံးဖျားရခင်ကုရမေကြီးကတရားဟောတရားဟောတာဟောကျင်တော့ဟောရမှာသူတို့ထဲမှာသူတို့ဆရာကယန္တသွားပါတယ်ယန္တကဘာပါတော့ယန္တကဒီကိုတော်ကြီးချုပ်လို့ကိုမရဘောရင်လုံးလာဥက္ကမောင်ချက်ကြည့်အလုံးလုံးဥပဒနာတရားကိုခေါ်ကြည့်ချက်တန်းပြောင်းမှာပေါ့ဟာဒီဘုဂ္ဂိုလ်ကငါချွတ်ရရမှာဘုဂ္ဂိုလ်ကမဟုတ်ပါဘူးဘုရားချွတ်မှာကျွတ်မှာဘုဂ္ဂိုလ်ရဲ့ခြင်းနဲ့သူဘုရားရှင်ခေါ်တော့ဘုရားရှင်ရဲ့ယန္တိကိုခေါ်သွားတာပဲခေါ်သွားပြီးကာလဘုရားရှင်မှာတော့ပြီးဒီကာလဘုရှင်ဗျာတပည့်ရများတရားလေးမေးပြရည်ဖြစ်တယ်တော့အရှိဆုံးရတဲ့ကမေးမေးရတာကဥပါမေဥက္ကမောင်တို့မှားဘုရားတို့မသိလို့နေတာတပည့်ကြဉာဏ်လာပဲသိပါလေသိပါသိရတာနဲ့မွေးဒီကိုယ်တော်လေးဟောတို့ဆရာဟောထားတဲ့တရားနဲ့တို့ဆရာတော်ရအောင်သင်ထားတဲ့တရားနဲ့ဖေဟောတော်မူတာနဲ့တခြားဖြစ်ဖြစ်ပါတယ်ဆိုတော့သိအောင်ဟုတ်ဖေဟောဒီဉာဏ်နဲ့ထားရှောင်းနေရတယ်ရင်းမိဘူးလားအဲကဲတို့တို့ပြောကြပါစို့တဲ့အလုပ်တရားပဲပြောကြပါစို့သူကအရှိကြီးအားလုံးကွာတဲ့ဘုရားခင်ကိုယ်တော်ကြီးကကရဏာတော်ကတ္တတော်ဘယ်ကဲ့သို့ဒီရေတွေရှိပြီဘယ်ကဲ့သို့ဒီရေတို့မှတ်ရမှာတော့ဆိုတော့အိုးအလုံးစုံกว่าတဲ့ဒီတရားတွေဟာငါ့ကိုငါငေါ့ဆောင်မဟုတ်ဘူးမှတ်ဖို့ပါပဲအကုန်လက်တာမှတ်ဖို့ပဲဒါဟောလိုက်ဘယ်ကဲ့မောစဖြစ်တာရဆပြီကာလကံဆုံးဘယ်လိုဟောလိုက်ပါလဲအနတ္တကြီးရှိกว่าဖြစ်ပေါ်လာတဲ့ကအနတ္တအဲဖြစ်ပေါ်လာတဲ့ကအနတ္တကြီးရှိပါဒီလိုဟောလိုက်ဒီလိုဟောလိုက်တော့ဟုတ်နေလား900ကလည်းဥက္ကမောင်သူတို့ကကြားဟွတို့ဆရာဟောတယ်နဲ့ဘုရားဟောတော်မူတယ်တစ်ချက်သေးပဲဆိုတော့သူတို့ဆုံးမရင်ချလိုက်ဘူးလားကောင်းပြီချော့ပြီဒီထဲမှာရန်ဘာဝေဖောက်အလုံးစုံဒါခန္ဓာခန္ဓာဘောရင်ခန္ဓာငါးပါးမကြားကြဘူးလားအဲ့ဒါခန္ဓာဘောကဘုံတတဟောထားလို့ရှိရင်ဘာများအကုရပါမလဲဝေဖောက်လာတယ်ဒီရန်ဘာနေတော်ကြရလားကြောက်အလုံးလုံးနတ်တဆင်ဘယ်များအကုရပါမလဲဖြစ်လာတရားဓမ္မတွေအလုံးလုံးနတ်တဆင်ဘာတွေလဲဘယ်များအကုရပါမလဲဖြစ်လာကဲဘုရားလာတာသိကြပါသူမှရှိတာလည်းခန္ဓာငါးပါးပဲရှိတယ်တဲ့အခုဒီဒီပြိဋ္ဌာန်မှုအမှုပါပဲရှိတယ်ဒါရီအလုံးလုံးအနတ်တဖြစ်ပြီးဒီကာလနေတော့ဒါရီငါကငါငေါ့ဆောင်ဟုတ်တာတွေပဲလို့ခင်ဗျားဟောလိုက်ဒါရီကုံနတ်တဖြစ်လို့ရှိရင်ဘယ်များအကုရပါမလဲဓမ္မရေတွေးလိုက်မှဆိုတော့ယုံကြည်ကြပါအခုအနတ္တဖြစ်နေဘယ်အားကုန်လဲဆိုတော့လူတိုင်းမဆင်းရမယ်လို့မှန်ပါဘူးဆရာဘာကြကြဘုရားရှင်ဘယ်လိုမဆင်းရဘူးလဲဆင်းရဆင်းရပါဘာမှအကွက်ရမရှိတော့ဘူးဆိုရင်ကျုပ်ကအကွက်ရမလို့ဆိုတော့ခင်ဗျားတို့မင်းနေကြမယုံရင်မေးလောင်ကြည့်ပါကြည့်ရတဲ့ကုန်နဲ့အိမ်နဲ့ကုန်နဲ့ဆိုကျုပ်ကအကွက်ရမှာ
မလာဘူးလားလားအခုအားကိုတော့သူရှာမယ်ဗျမရှာတော့ပုဂ္ဂိုလ်ဒီထက်ပါရလားအဲ့ဒါဒီရန်ကလည်းသူကရဟန်းလုံးနဲ့အလုံးစုံခန္ဓာငါးပါးခရီးကအနတ္တတရားလို့ဆိုလိုက်တဲ့အခါကျတော့ဒါအနတ္တဆိုတာဘယ်သူမှမပိုင်ဘယ်သူမှမဆိုင်တယ်လို့ပြောလိုက်တာမဟုတ်လားမှန်ပါပါဒါဖြင့်ဘယ်အောင်များအားကိုရပါမလဲဆိုပြီးဒီရန်မှာဘူဖောက်ဘူဖောက်တယ်ပြန်သူကတွန့်တက်လိုက်သေးဘူဖောက်တယ်ပြန်အနတ္တတရားဤကမ္မန္တိကမ္မတဏ္ဏခုတန်အနတ္တတာနဲ့ငာမှုဖြစ်နေပြုတ်ထားကုန်တော့ကံမာနိကံတို့ကံဆိုတော့ငာမှုပါဘူးဟုတ်လားအနတ္တကတာနဲ့ငာမှုဖြစ်ပြရကုန်တော့ကံမာနိကံတို့ကမ္မဋ္ဌာနာကံတော်ရင်မိမိဥစ္စာဖြစ်ဟူ၍ခုတန်းတိငါစိတ်ထဲမှာရောက်လာတာပဲအဲ့ဒါဘာမှအကုသိုလ်မရှိကမဲအကုသိုလ်မယ်တဝကြဒါရီသူခရီးလိုက်တာပေါ့လေဟုတ်ကြီးလိုက်ထားတဲ့ကံမဲအကုသိုလ်မယ်ဆိုကံမှာမဆုံးအကုသိုလ်လိုက်ရုပ်နေရတာရုပ်နေတာကံဘောမှာကလည်းအာကိုလိုက်ကြတော့ဦးလို့မလို့မလို့ဘူးလားခင်ဗျားတို့နေ့တိုင်းမှန်မှန်ပါဗျာတပည့်ကြခင်ဗျားတို့နေ့တိုင်းဆိုတော့ဒကာဓမ္မတွေရှုပ်နေမှာဆိုတော့ခင်ဗျားတို့ရေးရှိလို့ရှိရင်ဖြင့်အင်းကံကောင်းလေးဆင်ရကြတာပဲသူ့ကအာကိုရတာပဲမလာကြဘူးမှန်ပါဗျာအင်းကံလေးဆက်ဖို့ဆိုတော့အိဗယ်မျိုးကမလုပ်ကြဘူးမှန်ပါဗျာဆရာကိုစီဘပူဇော်တော့မလို့လို့လာရီကိုရမလာဘူးလားအင်းလာတော့မယ်ဘယ်လိုကူလို့လည်းမကပါဘူးခင်ဗျသံဃုတွေဆိုတော့နည်းတယ်ပုတ်ပါဘူးဟုတ်ဘူးလားညီမလားအဲ့ဒါလေမျိုးမျိုးပုံပုံလဲဒီဒီကာလခင်ဗျားတို့ကိုယ်လည်းရှာနေကြတယ်မရှာကြဘူးလားရှာလိုက်ရှာတော့ဘာရှာတယ်ကံပဲရှာဟုတ်ဘူးလားအဲ့ဒါဟုတ်ကံရှိမရှိဒီလိုဆန်းတာလေကံရှောင်းနေတာဗျာမကြဘူးလားအဲ့ဒီလိုပဲတဲ့ဒီရန်ပါလေကခဏငါးပါးယခုပြောရတဲ့ပြိဿမှုကတရားတွေအနတ္တတရားတွေဆိုလို့ရှိရင်ဗာမရားကွာပါမလို့ဆိုတော့အနတ္တကတာနိကမ္မနိတမဂန္နာဖူတန်တိအဲပြည့်ကြောဟောတိတရားတွေရောဟောရတယ်အနတ္တကတာနိငာမဟုတ်ခင်ပြုတ်ထားကုန်တော့တဲ့စေနာလေးနဲ့သူလုတ်ထားတာကိုနော်စေနာလေးနဲ့သူလုတ်ထားပါတယ်ငါတော့မဟုတ်ပါဘူးလေဒီစေနာလေးနဲ့လုတ်ထားလိုက်ရှိပါတယ်ရှိတယ်ဗျာဒါလေဒီကံပေးခံရတာစေနာလေးနဲ့လုတ်ထားရတာမှန်ပါပါကမ္မန္တိကံတို့ဒီအဲ့ဒီစေနာဆိုတဲ့ကံတို့ဒီကမ္မတာနာကံပါရင်ငါဥစ္စာဖူ၍ဖူတန်းတိသူ့စိတ်ထဲမှာထင်မြင်လာ၏ဒီကံဟာသူ့ဟာလေးပဲဒီကံလေးပဲနောက်ကလိုက်နေလို့သူ့ပဲအကုတော့ဒကာရမတို့သဘောကျအလုံးစုံအနတ္တဖြစ်တော့ကံကိုအတ္တယူတယ်ချောင်းရပေးလိုက်တော့ဒါပဲအလုံးစုံအနတ္တဖြစ်သွားတော့ဒီပါကိုအတ္တယူလိုက်တာပါပဲဒါဒုတိယလားမလားအတ္တဒုတိယမဖြစ်သေးဘူးလားဒီမှာဘုရားရှင်ကိုရမကြီးကဩကံပြမှာဒီလိုဆိုရင်တဲ့ဘဝပြသွားမှာတကယ်ဆိုရင်တဲ့မသိတဲ့ပုဂ္ဂိုလ်ဒီတရားကိုပါနေဘုရားသိသဘောကျလားကျပါတယ်ဣဓာရိဣဓိကေသောအဝိဓာဝိဇာရတော့တဏှာတိပြိနာရှေတ္တကပတ္ထုသာသနာအိဋ္ဌာဝိဇာဗံမြင်ကြီးရာတရားကိုဟောချိုက်တပည့်ကြရလားဣဓာဝိဇာကနဲ့အိကိစ္စအချုပ်သယံအဝိဓာပညာမရှိတော့အဝိဇာကတော့အဝိဇာများတော့တဏှာတိပြိနာတဏှာတိကြီးစုသောပုဂ္ဂိုလ်ဒီတဲ့ပတ္ထုသာသနာငါဘဲကအနတ္တလို့ဆုံးမထားတာကိုအဋ္ဌာဝံတော့လွန်ပြီးဒီကလားအတ္တပဲပါယူတယ်။တမကြ။အနတ္တကိုဟောခရရတယ်။တခုဟောတရားအတ္တလို့သူသွားယူတာ။တမကြ။အကုဏ္ဏတ္တလို့ဟောတော့စေနာလေးကိုကံလေးကိုသူကပါယူလိုက်တာ။အတ္တ။အဲ့ဒါဘုရားဟောထားတာကိုကြော်လွန်ပြီးတခါသူယူတယ်။မှန်ပါဗျာ။တမကြ။အဲ့ဒါဘုရားဒီပုဂ္ဂိုလ်ဟာတဲ့အတ္တလေးတိခံနေတဲ့အတွက်ဘယ်နည်းနဲ့ငါဟောဖို့မရဘူးလို့ဟောတယ်။နှုတ်ကမရတော့ဘူး။ကျင်းနေလေဒါထုတ်မှရမယ်ရှင်းမလားရှင်းပါပါကဲဒါရင်ခင်ဗျားတို့ဘုဒ္ဓဘာသာတွေမှာကံတရားမိကံတရားမြတ်ဆာယဝအနုပါယင်းနေဆိုရတဲ့ကံကနောက်ကလိုက်နေတယ်ကံအပြည့်အများတန်းရှိနေတာပဲယူဝေဘူးလားယူပါလားအဲ့တော့တန်မဏိကပြောခဲ့တဲ့သဘောကိုလည်းခင်ဗျားတို့မမေ့ကြပါနဲ့ပါပါဒါနဲ့ရွှေတော့မမေ့နဲ့ဘုဒ္ဓတော့မမေ့နဲ့နော်ဉာဏ်ရသေဒနာကိုဒီလိုလိုယူလိုက်ပါလေဆောင်ပြီးဟောတာကိုတော့ယူလိုက်တယ်မှန်ပါပါဆောင်ပြီးဟောတယ်ဘယ်ရင်နောက်ကကူကလိုက်နေတိုင်းလိမ့်မလို့ကံကခုနကအနိစ္စသူ့တောင်ရှုလိုက်ရောအနိစ္စဖြစ်သေးတာဘယ်လိုက်နေရလားလိုက်ပါပါအဲ့ဒါဆောင်ဟောတာကတော့ညွှန်ရင်သူကအုတ်ချရာကြီးပဲပြေးမှဆိုလို့က
ကံပြုများဆိုတာလကားပဲသူလည်းပြတ်ပြတ်တာပဲအကျိုးပေးမှာမဟုတ်ဘူးဒီတော့ဥစ္စေရာဒိဋ္ဌိယူမှဆိုးရတဲ့ကံဆိုတာလူသွားရအရေးပါတယ်လို့လိုက်တယ်လို့ခင်ဗျားဟောထားရရှာတယ်အကယ်၍ရေဆာမဟုတ်ဘူးဆိုရင်သူဥစ္စေရာပဲယူတော့မှာမယူဘူးလားအဲ့ဒါဥစ္စေရာဒိဋ္ဌိရှင်မှဆိုးရတဲ့ဆောင်းပြီးဒီကရဟောထားသမားကြလားဆွေရတာပဲဒီလုံးဒီချုပ်ရှင်းရပါလားဉာဏ်ရမှာလည်းရှင်းပါပါဉာဏ်ရတာချုပ်တယ်လို့တရားဓမ္မတွေကယူပါလို့မှတ်မိကြပါလားမှတ်ပါပါကောင်းပြီဒါဖြင့်ဒီလုံးရင်ဒီဉာဏ်ရမှာချုပ်တာပဲဆိုတော့ဩပရမတ်တော့ဖြင့်ချုပ်သွားပြီပရမတ်ဤတတိတော့ဖြင့်လိုက်တယ်သမားကြလားပရမတ်ဤတတိကချုပ်ပြီပေါ့ဗျာရှင်းကြပါလားဒါဖြင့်အနတ္တတော့မှန်ရမို့လားမှန်ပါပါအနတ္တလည်းမှန်တာပဲတရားတော်ဒီအနတ္တရဲ့ကတော့ပဲမရဘူးလားအဲ့တော့ကြောင့်ဩဒါဖြင့်ဒီတရားမျိုးဒီရှင်မျိုးဒီဟာမျိုးကိုမှနာဘူးမကြဘူးနားလည်းမလဲဘူးဘုရားကညာလဲဆရာပြောတဲ့တိုင်းမရှိဘူးဆိုလို့ချင်းဖြင့်ဒီပုဂ္ဂိုလ်တွေအတွက်ဖြင့်ခက်ပါသေးရဲ့ပဲကြီးရတော့မရပါဘူးမကြီးရပါဘူးကြီးရတယ်သင်္ချာကြီးရမှာနော်အမတန်ကြောက်ဆရာကောင်းတယ်ဆိုတဲ့လေးတော့ပေါ်ပြီလားပေါ်ပါဘူးဗျာစိတ်တော်ဟာတဲ့တဲ့ငုံတောင်းတော့အစရှိနေတဲ့သူကျတန်းကျပေးချက်ကံကြပြိတ္တကာလကဲတသက်မှာတခါကြွားဒီခါတော့ဖြင့်ရှိသေးပြောင်းတိုက်လိုက်မှာကွာဒါလည်းကြည်လာပြီကွာချင်းမြောက်အောင်မှာပဲကွာကို့အတွက်ရောသူ့လက်ကိစ္စပြီးရောအစရှိနေတဲ့လုံးလိုက်တဲ့အခါမှာဒီတရားမျိုးကိုမနာဘူးတော့ခုနဲ့ဒိဋ္ဌိကဝင်ထွက်ပါလားတရားတွေပဲပြောင်းတော့မနာဘူးလားနာပါဘူးလားလာလိုက်တော့တခါတကယ်ဥစ္စာတွေကကို့နောက်မှာကို့နောက်ပါမှာဒါလေဟုတ်တခါတော့တုံချကိုနောက်ဝါမှာဒါပဲကျနောက်ကထိုက်ပါဟုတ်ပါပါပါလေးကြီးဖြင့်တော်ကဲနောက်ကပါလေဒါပဲရှိမှာပဲဒီပြန်လေးကတော့ပုံပုံဆိုင်လေးကိုဟုတ်တယ်ဒါကတော့ကိုပိုင်ကိုဟာတခါတော့အားရလေးကြီးကိုဟောက်ဆိုင်တာပဲတပည့်ကြဟုတ်လားဆင်စစ်ဒီအပြီးမှာအင်္ဂတန်ခက်တယ်ဆိုတာဥပါအောင်ကြည်ကြည်နဲ့တပည့်ကြဟုတ်ပါပါမြင်ရပြောလို့ဥဆိုင်ရောက်နေများထင်တယ်မရဘူးဘာယူရလဲစုရလို့ကြောက်ထားတာလေဒါကြီးပဲထိုးလည်းပြောင်းလဲလေသူတယောက်မထက်ဘူးလားအာမတန်ခဲ့နေကြဆိုတော့ဓမ္မတွေပေါ်ကြဒါပြန်ဒါပြက်လဲပြက်တယ်ဓမ္မကြအာဟုလည်းမခံနိုင်ပါဘူးဓမ္မကြအဲ့ဒါသူဥအာဟုလည်းရပါမရဘူးသူအနတ္တလေဣတိသာရဏဘိယမနဘိတိဆိုတဲ့ဥပဒေရှင်နဲ့လောကီလို့ဟောထားပါဘယ်ဒီရှင်နကြီးကိုသူကသူ့ကိုမခင်ရပါဘူးမတွေ့ရပါဘူးဘာလို့မခင်ရမတွေ့ရမလို့ဆိုတော့ तू ကအနတ္တတရားမျိုးပေါ့ရှင်းမလားမခင်ရတယ်ရအားကိုးရဖြစ်ပါလားဖြစ်ပါပါဘူးဥပ္ပေဓမ္မနတ်တာလည်းပါမှာပါအဲအနတ္တတော့ပါနေတယ်ချုပ်လို့တရားပေါ့ဘယ်တော့ကလိုက်လို့လိုက်ပါသူ့တော့ဘယ်နဲ့ကြောင့်ခင်ရတာလိုက်တယ်လို့ဟောရပါလိမ့်မလို့တရားဓမ္မတွေကမေးလို့ရှင်းပြမလိုက်ဘူးမောရင်ဒီပုဂ္ဂိုလ်ကဥစ္စေတာလေးဒီပဲပြေးတော့မယ်ကွာဟုတ်ပါဘူးတော့ကြပါလိုက်တယ်လို့ဟောလိုက်ပြန်လို့ရှိရင်လည်းကိုတက္ကရာဒိဋ္ဌိပဲသူပြေးနေလို့ဒီဘုက္ခုကတက္ကရာဒိဋ္ဌိပဲပြေးနေပြီ။ပြေးမလား?ဒါကြောင့်ဘာရတိထဲမှာတက္ကရာဒိဋ္ဌိကလာပြီးဒီကလာနေပြန်တော့လေရိစ္ဆာခုနကဖြစ်ပြသဘောဥပဒနာဉာဏ်ကိုမဟောလို့ရှိရင်သူမက်တော့စိုက်တော့မှာပုတ်ခုဆိုပြီးခင်ဗျားကဥပဒနာဉာဏ်ဟောရတယ်။ဒီရန်ကိုသဘောကျလား?ကျပါဘူး။အဲဒီရန်ဘာဟောမလဲ?ဥပဒနာဉာဏ်မဟောလို့ရှိရင်သူကံမအကုန်နေတာပါအခုမကိုးလို့ဘာလို့သူ့နောက်လိုက်မှာဒါရှိတော့တယ်ကြီးသာလို့ကျန်တာကအကုန်နဲ့တက်ဖြစ်ကုန်ပြီဆိုအဲ့တော့ကိုးလို့ခဲ့တဲ့ကံလေးပဲကိုအကုန်ရတော့မှာပဲဆိုတော့အွန်သူကံပေါ်မှာမြဲတယ်လို့ယူထားရပြီဆိုတော့မဆိုလိုက်ကံမြဲတယ်လို့မယူဘူးလားအဲယူလို့လို့ရှိရင်ကံခမည်းတော်ရယ်စဉ်းစားကြည့်ပါနန္ဓမပါတပည့်ကြနန္ဓမပြင်နေတော့ဥပါငေနန္ဓမဆိုရင်နတ်တာနေရာမနဆိုကြ။မနကြပါဘူး။မနကမှာတော်တော်လေးပါဆိုကြရှိသေးတယ်။ဆိုကြမြည်တော့အဲ့ဒါတွေပါအခုအနတ္တဒီကိုယ်တော်ဟောမှရမယ်။မဟောလို့ရှိရင်လေသူဒီတခုသောသင်္ခါရတရားဆိုတဲ့ကံသင်္ခါရတရားပေါ်မှာတဲ့တပ္ပရာဒိဋ္ဌိယူနေတဲ့တွေ့တဲ့သစ္စာလေးပါးနဲ့လျော်တဲ့ညာပေါ်ကမှမရတော့ဘူးကွာ။ဆရာကဟောလိုက်။ဒီကံပေါ်မှာသူဒိဋ္ဌိယူနေတဲ့အတွက်သစ္စာလေးပါးနဲ့ပြောရညာသူ့မရတော့ဘူးကာထုကသစ္စာဖြစ်မှာခိုက်တော့မှာဘူးသူ့ဖြစ်သေးရလားမဖြစ်တော့ဘူးအနတ္တမှန်ဖြစ်တော့ဒုက္ခသစ္စာဖြစ်နိုင်ရမြင်သေးရလားအဲ့တော့သစ္စာနဲ့မလျော်တဲ့ညာသူ့ရမယ်အဲ့ဒီသစ္စာကိုသ
သစ္စာမမရလို့ရှိရင်ဖြင့်တဲ့သမ္မတဏိမဆိုရယ်သိရှောင်းမဲ့၌တခါလေအပင်မတော်တော့ဘူးနိဗ္ဗာန်ပဲတော်တော့တယ်ဆိုရယ်မြဲတဲ့ဘောလေသူဖြစ်တော့မှာမဟုတ်ဘူးသမ္မတဏိမမဖြစ်တော့ဘူးသမ္မတဏိကသမ္မတဏိတာမှာမဖြစ်လို့ရှိရင်လေပောတာဗံဒေဂံအနာဂံရန်တာပေါ်တော့မဖြစ်ဘူးလို့မှတ်လိုက်အဖေကဟုတ်ရဲ့ရင်းမိလားကံကိုအတ္တယူနေလို့ရှိရင်ဖြင်းတဲ့သစ္စာလေးပါသိတယ်ညာသူမရတော့ဘူးရပါမရတော့ဒါပြန်သမထနေမှဆိုသေးသေးရှာမင်းနဲ့အပေမသွားအပေသွားဖို့ရာမြဲသွားပြီရပေါ်ရမမသွားတော့ဘူးဆိုတဲ့သမထနေပါဖြစ်တဲ့ဓမ္မပုဂ္ဂိုလ်ဘောဖြစ်ပါအောင်လားဓမ္မဖြစ်လို့ရှိရင်မဲ့မှမရလို့ရှိရင်မဲ့ကသမထနေမှဆိုဘောတာပန်ဆိုတဲ့ဖို့ဘောဖြစ်နေမှာဖြစ်ပါဘူးဒေါရဂါမိဖို့ဘောအနာဂါမိဘုဘုရန္တာဆိုတဲ့ပုဂ္ဂိုလ်ဘာကြောင့်ဒီအကြောင်းဆိုရဲတခုသောစေနာလေးပေါ်မှာသူအတ္တယူထားတယ်ကွာအတ္တဆိုတဲ့သက္ကရာဒိဋ္ဌိယူထားတယ်ကွာဒါကြောင့်မရနိုင်ဘူးရိမ့်မြေကလည်းရမှာဒါကြသူ့ဘာပါလို့အောင်မထင်လားခင်သူ့ကိုဥပဒနာရှိခဲ့တဲ့ရပါမလားဥပဒနာရှိမှရမယ်ဆိုတာသိကြပါလားအဲဥပဒနာရှိမှကျန်တော့ရှုစရာကိုယင်းနေလမ်းခင်းတော်ကြရတယ်ဒီနေ့ဗာလန်းခင်းလားရှုရလန်းခင်းလားညောင်ခင်ဗျားတို့တနေ့တနေ့မှာဝိညာဉ်ကဆိုင်ကံဆုံးဆိုတာနေမှတ်ထားကြမှာမဟုတ်ပြန်လေမမေ့ပါနဲ့ခင်ဗျားတို့ညလုံးခေါ်လိုက်ဘယ်ရစားလဲဘယ်မှာတော့ဆုံးအင်းဝိညာဉ်ကဘယ်နှမျိုးရှိတော့၆မျိုးရှုဝိညာဉ်ဆယ်ကဘဒဝိညာဉ်ဒါကမနောဝိညာဉ်ဒါကဒီဘက်ကတော့ညလုံးစိတ်တော်ကြအနာစိတ်တဝိညာဉ်မဟုတ်လားနှာခေါင်းစိတ်ကောင်းမရှိဘူးလျှာစိတ်ကိုယ်စိတ်အင်းမနှောက်ကြံစိတ်ဘယ်မျိုးရှိတာအဲဒီစိတ်ကိစ္စစိတ်ကိစ္စအဲဒါဓမ္မတွေကဒီဆိုင်မှာညံမောင်မှုဆိုရင်ဘယ်ကြမှာဆုံးမယ်တဲ့ဒါပြင်ဒီနေ့ကံမောင်မလို့တို့အဲဒီကံတွေကိုခွင့်ရနှုတ်ရှင်သေချာရေးလည်းဖြတ်ပြမပြောလို့ရှိရင်ခင်ဗျားတို့ကြောက်တော့ကြောက်မသွားကြနဲ့တို့ကကံမနေဘူးလို့အောင်းတော့အောင်းမကြပါဘူးဒီဘဝနာလေးရှိရင်အတဏီမီရှိတယ်မိုးကျွတ်ဆက်လို့ပဲဘောက်ကြီးကတုတ်ပြန်ဖြစ်ဖြစ်အမြင့်ဖြတ်ချလိုက်တယ်ဒီမက်ကလာပဲဒီကိစ္စမရှိဘူးလေရှင်းမလားအဲနှုတ်ရှင်ကမက်တရားနာကြပါ